Hello mẹ, Salam alaikum. Hello mẹ, mình là ba. Chào nay anh nói vậy, life a season mà biến lại chỗ chỗ lại ba đấy. Thế này, chào nói biểu mẹ, không gì nào đâu.ကျွန်တော်တို့လူတွေကိုကျွန်တော်အနေနဲ့အထူးသတိပေးချက်ဖြစ်ပါတယ်မနေ့ကနဲ့ဒီနေ့ပေါ့နော်နှစ်ရက်ရှိပြီကျွန်တော်ကို online မှာတစ်မျိုး offline မှာတစ်မျိုးကျွန်တော်လူတွေကလာလာပြီးမေးကြလို့ပါဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကပထမတစ်ခေါက်ကလည်းကျွန်တော် live လွှင့်ပြီးတော့ပြောပါတယ်ပထမတစ်ချိန်တစ်ချိန်မဟုတ်ပါဘူးအလွန်ခဲ့တဲ့တစ်နှစ်ကြာကြာနှစ်နှစ်လောက်ဝန်းကျင်တည်းကလည်းကျွန်တော်ဒီကိစ္စကိုကျွန်တော်ပြောတယ်အခုတစ်ခါထပ်ပြီးတော့လူတွေကကျွန်တော်ကိုလာလာမေးကြတော့ကျွန်တော်တယောက်ချင်းစီကိုကျွန်တော် reply မလုပ်ပေးနိုင်ပါဘူး Messenger ကနေပဲဖြစ်ဖြစ်ဖုန်းကနေပဲဖြစ်ဖြစ် WhatsApp ကနေပဲဖြစ်ဖြစ်ကျွန်တော်ကိုဖုန်းခေါ်ပြီးတော့အဲ့လိုမေးမြန်းတဲ့သူတွေmessenger ကနေစာပို့ပြီးတော့မေးတဲ့သူတွေအတော်များများဟိုကျွန်တော်အနေနဲ့ဒီကနေပဲကျွန်တော်ဖြေချားစီခြင်းနဲ့ကျွန်တော်ဖြေချားခြင်းနဲ့ဒါကတော့ထွထွေထူးထူးတော့မဟုတ်ပါဘူးအခုဒီရက်ပိုင်းတွင်ထဲမှာဟိုဗမာမွတ်စလင်တက်ဆိုလားဗမာမွတ်စလင်လက်နက်ကင်ဆိုလားဘာလားပေါ့နော်ဒီပုံစံမျိုးတွေတည်င်းတွေထွက်နေတယ်အဲ့တော့ကျွန်တော်တို့ကလည်းဒီတော်လန်ยีနိုင်ငံยีเนี่ยဆက်နွယ်နေတဲ့အခါကျတော့ကျွန်တော်ကိုလာလာမေးကြတာဗောနော်အဲ့တော့အဲ့ဒီမေးခွန်းတွေကိုကျွန်တော်ကဒီကနေပဲဖြေချားခြင်းတယ်နောက်တစ်ချက်ကတော့အရန်အန်ဒီရရှိတဲ့ကိစ္စမို့လို့ကျွန်တော်လူတွေကိုကိုလူတွေကိုဗောနော်တိပေးတဲ့အနေနဲ့ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောတင်ပြောထိုက်တယ်ထင်လို့ကျွန်တော်က live လွှင့်ရခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တွေကကျွန်တော်ခဏခဏပြောသလိုအဖိနှိပ်ခံနေဖြစ်တဲ့အခါမှာတစ်ချက်နေ့တစ်ချက်ကကျောက်ဗမာနိုင်ငံမှာသူတို့ပြောတဲ့တိုင်းသား135မျိုးပဲပြောလူမျိုးစု135မျိုးပဲပြော144မျိုးပဲပြော150ပဲပြော190ပဲပြောပြောခြင်းတလားသူတို့ပြောပါစေဆိုတော့အဲ့ဒီတည်းမှာကျွန်တော်တို့ကဗမာမွတ်စလင်ဆိုတဲ့နေရာမှာရှိနေတယ်အဲ့ဒါဒီဗမာနိုင်ငံမှာရှိတဲ့အစ္စလာမ်ဘာသာဝင်အားလုံးကဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်အောက်မှာရှိနေတယ်ဒီပေါ်မှာဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကြီးเนี่ยမလုပ်မဲ့ညာလုပ်မဲ့ဆိုလို့ရှိရင်ဗမာမွတ်စလင်တွေရဲ့ထောက်ခံမှုကလိုတယ်ငါတို့အုပ်စုကဗမာမွတ်စလင်နာမည်ခံပြီးတော့မလုပ်မဲ့ညာလုပ်မဲ့ဆိုတာကဒါမဖြစ်သင့်ဘူးဘာဖြစ်လို့လဲဆိုတော့ဗမာမွတ်စလင်ဆိုတဲ့နာမည်ကြီးနဲ့ခုနကပြောသလိုပေါ့လက်နက်ကင်မာတို့မလုပ်မာတို့ညာလုပ်မာတို့ဆိုတဲ့အရာတွေကကျွန်တော်တို့အနေနဲ့ကကျွန်တော်လုံးဝလက်မခံပါဘူးကျွန်တော်ဘာဖြစ်လို့လက်မခံလဲဆိုတော့ကျွန်တော်ဒီဗမာမွတ်စလင်တယောက်ဖြစ်တယ်တစ်ချက်နေ့တစ်ချက်ကျွန်တော်ဒီတော်လန်ရေးနိုင်ငံရေးနဲ့ဆက်နွယ်နေတဲ့သူတယောက်ဖြစ်တယ်သုံးတစ်ချက်ကျွန်တော်က United States မှာအမေရိကမှာ Freedom for Burma ဆိုတဲ့အဖွဲ့အစည်းကိုတရားဝင် register နဲ့လှုပ်ရှားနေတဲ့သူဖြစ်တယ်နောက်တစ်ချက်ကတော့ကျွန်တော်ရဲ့အဖွဲ့အစည်းမှာမဟာမိတ်တွေရှိတယ်ဥပမာကျွန်တော်ကAmnesty International စသည်ဒီ CRM Civil Rights Movement for Myanmar နောက်တခြားတော့အဖွဲ့အစည်းတွေပေါ့နော်ကျွန်တော်နာမည်တွေတော့တိတ်မကင်တော့ပါဘူးတချို့အဖွဲ့အစည်းတွေဆိုတော့ဒီသတင်းတွေကြားတဲ့အခါမှာကျွန်တော်က CRM ကိုကျွန်တော်မေးတယ်မနေ့ကကျွန်တော်ဆရာကိုကျွန်တော်မေးတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာဘာတွေချင်းမြင်ချက်တွေပေးချင်လဲဆရာဘာတွေသိထားလဲဘာတွေပြောချင်လဲလို့ပြောတော့ငါဘာမှမသိဘူးငါဘာမှလည်း comment ပေးစရာအကြောင်းမရှိဘူး
ငါတို့ဆရာရမြတ်မူဝါဒကလက်နက်ကင်တဲ့လမ်းစဉ်မဟုတ်ပါထိုနည်းတူစွာပဲကျွန်တော်ရဲ့ Freedom for Burma အဖွဲ့ကလည်းလက်နက်ကင်တဲ့လမ်းစဉ်မဟုတ်ပါလက်နက်ကင်တဲ့လမ်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာမှအကောင်းသည်ဆိုးသည်ကျွန်တော်တို့ကဘာမှပြောဖို့လည်းမရှိဘူးကိုယ့်အကိုတော်ထဲမှာတေကြကြေကြပျက်စီးကြဘာဖြစ်ကြညာဖြစ်ကြကျွန်တော်တို့ဘာမှဖြစ်ဖို့လည်းမရှိဘူးဘာမှပြောဖို့လည်းမရှိဘူးဘာမှဝင်ရောက်လက်ထဲဖို့လည်းမရှိဘူးတော်ရဲသွားပါလို့လေကျွန်တော်တို့ကသွန်ပိုးကြရလဲအကြောင်းမရှိသလိုတော်ရဲကနေမြို့ပေါ်တတ်ပါလို့လေကျွန်တော်တို့ကကောက်နှုတ်ပြီးဆွဲတင်မဲ့တယ်မှာလဲမပါဘူးဒါယူတတပြောတာမိမိယုံကြည်ရမိမိလုပ်ပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဗမာမွတ်စလင်ရေးရိုဟင်ဂျာရေးကျွန်တော်တို့ရဲ့အမျိုးသားနိုင်ငံသားအရေးပေါ့နော်လူအခွင့်အရေးတွေကိုကျွန်တော်တို့ကအဓိကလှုပ်ဆောင်တဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေကဒီအခွင့်အရေးတွေကိုကျွန်တော်တို့ကကဘာဥပဒေနဲ့ယူသောအဖွဲ့အစည်းတွေဖြစ်တယ်နိုင်ငံတကာတန်တမန်နေနဲ့ကျွန်တော်တို့အလုပ်လုပ်တာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကနိုင်ငံတကာတန်တမန်နေနဲ့စကားပြောတဲ့နေရာမှာ UN တန်အမတ်တွေနဲ့စကားပြောတဲ့နေရာမှာအမေရိကန်ဒီနိုင်ငံကြီးစသည်အမေရိကန်အစိုးရနဲ့အမေရိကန် policy maker တွေနဲ့စကားပြောတဲ့အချိန်မှာကျွန်တော်တို့ပြောခဲ့တဲ့စကားတွေမှာလည်းလက်နက်ကင်နဲ့ပတ်သက်ပြီးတော့တစုံတစ်ခုမှအာမပေးခဲ့ပါဘူး။ကျွန်တော်တို့လက်နက်ကင်မှုအစီအစဉ်လုံးဝမရှိပါဘူး။ဒါပေမဲ့ဒီမှာစိတ်မကောင်းတာတစ်ခုကတော့ဘာရှိလဲဆိုတော့ဒီအုပ်စုတွေကိုလှုပ်ရှားနေတဲ့သူတွေကဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးတာကဒါတော်တော်လေးကိုရုပ်ပြက်စင်ပြက်ဖြစ်တယ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုဘယ်သူမှတုံးခွင့်မရှိပါဘူးဒါကြောင့်မလို့ဗမာမွတ်စလင်ဆိုတဲ့နာမည်ကိုအလွဲသုံးစားလုပ်ပြီးတော့ဟိုဒီလက်နက်ကင်တာတို့ပရိုပိုဆယ်တင်စားတာတို့ဗမာမွတ်စလင်တွေကထောက်ခံချက်မရပြီးတော့ဒီဓာတွေဒီကျွန်တော်တို့ဗမာမွတ်စလင်တွေအမျိုးသားအတူတရက်လုံးကိုဒါလိန်စားတာလဲစားတာရောင်းစားတာပဲဒါဒီလူတွေကကျွန်တော်တို့ထက်ကျွန်တော်ထက်ကိုပညာပိုတတ်တယ်ကျွန်တော်ထက်ကိုပညာပိုတတ်တယ်ကျွန်တော်ထက်ကိုစာတွေပိုတတ်ကြတယ်ကျွန်တော်ထက်ကိုအင်္ဂလိပ်တွေပိုတတ်ကြတယ်ကျွန်တော်ထက်ကိုဗမာစာတွေပိုတတ်ကြတယ်ကျွန်တော်ထက်ကိုအဲ့လိုတက်ပြီးတော့ဘာဖြစ်လို့များဗမာမွတ်စလင်ဆိုတဲ့နာမည်ကိုရောင်းစားနေတာလဲဆိုတာကိုကျွန်တော်တို့စဉ်းစားကြရဖြစ်နေတယ်။တခູ່ခုကြည်လိုက်လို့ရှိရင်ဒါတော့ကျွန်တော် racist လို့ပြီးပြောတာတော့မဟုတ်စိတ်မကောင်းစရာတခູ່ကပါလဲဆိုတော့ကျွန်တော်တို့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုတက်ပြီးတော့လှုပ်ရှားနေတဲ့သူတွေကိုကြည်လိုက်လို့ရှိရင် India migrant တွေကြီးပဲ။ဒီ India ຫນွေဘွားတွေကြီးပဲ။ခဏဗမာမွတ်စလင်တွေရဲ့နာမည်ကိုရောင်းစားလိုက်ခဏဗမာမွတ်စလင်တွေဘာဖြစ်တယ်ဆိုလားလှုပ်လိုက်ခဏဗမာမွတ်စလင်ဘာအဖွဲ့ကြီးဆိုပြီးတော့လှုပ်လိုက်ကျွန်တော်မေးလာကြစကားတစ်ခုရှိတာကမင်းတို့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုတင်တဲ့နေရာမှာဘယ်သူတွေရဲ့ထောက်ခံချက်ကိုမင်းတို့ယူပြီးတော့တင်တာလဲဗမာမွတ်စလင်ဆိုတဲ့နာမည်ကိုကျွန်တော်လည်းတင်ပြီးတော့လှုပ်ရှားခွင့်မရှိဘူးကျွန်တော်ဆရာဦးထေးလုံကလည်းဗမာမွတ်စလင်ဆိုတဲ့နာမည်နဲ့သူကလည်းလှုပ်ခွင့်မရှိဘူးကျွန်တော်အဖေလည်းဗမာမွတ်စလင်ဆိုတဲ့နာမည်နဲ့လှုပ်ခွင့်မရှိဘူးဘာဖြစ်လို့လဲဆိုတော့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုတင်မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်မှာရှိတဲ့ဗမာမွတ်စလင်တွေရဲ့သဘောတူညီချက်ကိုလိုတယ်။အ ਨੇ ဆုံးကတော့ဗမာမွတ်စလင်တွေအုပ်စုတွေကိုခေါ်ပြီးတော့ conference လုပ်ရမယ်။သဘောတူညီချက်ကိုယူရမယ်။မဲခွဲဆုံးဖြတ်ရလိမ့်မယ်။ဒီဆုံးဖြတ်ချက်အပေါ်မှာဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုတတ်လို့ရတယ်။ခတ်တီတီနဲ့အိန္ဒိယမီဂရန့်နှကောင်သုံးကောင်ပေါင်းမယ်။ဗမာပြည်ကိုသူ့အဖေကစားရောက်လာသူ့အဖိုးကစားရောက်လာရောက်လာမယ်အိန္ဒိယကနေပြီးတော့ရောက်လာပြီးတဲ့အခါကျမှပဲဗမာပြည်မှာသူ့အဖေကစားမွေးမမွေးသူကနေစားမွေးဟာလားပြီးသွားလို့ရှိရင်ငါခတ်တီတီနဲ့ဗမာမွတ်စလင်ဆိုပြီးတော့အဲ့ဒီနှစ်ယောက်သုံးယောက်ပေါင်းပြီးတော့လှုပ်ချင်တာလှုပ်မယ်ပြီးနောက်ဆက်တွဲဆိုးကျိုးဖြစ်လာလို့ရှိရင်ဗမာလုံးလုံးမတတ်တော့ဖြစ်တယ်ဆိုတော့ဗမာမွတ်စလင်ဆိုတဲ့နာမည်ကိုယူပြီးတော့အလွဲသုံးစားလှုပ်တဲ့ခစ်ကကုံသွားပြီးဆိုတော့ကျွန်တော်အနေနဲ့သတိပေးရနောက်တစ်ချက်ကျွန်တော်တို့ကိုထောက်ခံတဲ့သူတွေကျွန်တော်တို့ရဲ့ follower တွေတို့မဟုတ်ကျွန်တော်ကိုထောက်ခံတဲ့သူတွေကိုကျွန်တော်ပြောချင်တာကကျွန်တော်ဒီလက်နက်ကင်တဲ့လမ်းစဉ်ကိုလုံးဝအာမပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှာနိုင်ငံတကာဥပဒေရှိတယ်နိုင်ငံတကာတန်တမန်တွေရှိတယ်ကျွန်တော်တို့ရဲ့အမျိုးသားအခွင့်အရေးနိုင်ငံသားအခွင့်အရေးလူအခွင့်အရေးတွေကိုကျွန်တော်တို့ကကဘာဥပဒေနဲ့ယူမှာဆိုတော့
ပွင့်လင်းမြင်သာမှုမရှိဘဲနဲ့မိမိဆန္ဒအလျောက်ကိုရီဟာကိုရီဗမာမွတ်စလင်ခေါင်းစဉ်တက်ပြီးတော့လောက်တာကရိုးရိုးသားသားပြောရင်ဒါဗမာမွတ်စလင်ဒုတိယလုံကိုမျက်ခွက်ကိုဖျက်ရိုက်တာပဲဒါဗေနီနဲ့မှလက်ခံနိုင်စရာအကြောင်းလည်းမရှိဘူးဒါကြောင့်ကျွန်တော်ကိုလက်မေးတယ်ဒီဗမာမွတ်စလင်တက်ဆိုလားဘာလားအဲဒီလိုတင်းနေထွက်နေတယ်မင်းပါသိလဲကျွန်တော်ဘာမှမသိပါကျွန်တော်တို့သဘောလည်းမတူသလိုပါဝင်ဖို့လည်းမရှိဘူးအဲ့ဒါဆိုမင်းတို့နီမင်းတို့ဟာနေတယ်မင်းတို့အဲ့လိုမျိုးတက်တွေပါတယ်တိဆောက်ဖို့ပါဖို့ဟိုအစီအစဉ်ရှိလားမင်းအစီအစဉ်လည်းမရှိပါဘူးကျွန်တော်တို့ကကျွန်တော်တို့ကျွန်တော်ရဲ့ဆရာဒီလမ်းပြတယ်ကျွန်တော်ကိုနိုင်ငံရေးဒါနိုင်ငံရေးရှုထောင့်ဆိုတော့နိုင်ငံရေးစကားပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ကိုနိုင်ငံရေးနဲ့ပတ်သက်ပြီးတော့တင်ပေးတယ်ကျွန်တော်ဆရာကြီးကိုနိုင်ကလည်းသူတို့မှလည်းလမ်းနိုင်ကြမယ်လမ်းစဉ်မရှိဘူးဗမာမွတ်စလင်ကိုပြပြီးတော့ကျန်တာကောက်စားမဲ့အစီအစဉ်လည်းမရှိဘူး။ဗမာမွတ်စလင်ကိုပြပြီးတော့ proposal တင်စားမဲ့အစီအစဉ်လည်းမရှိဘူး။ထုံနီးသူသွားပဲကျွန်တော်လည်းဒီတိုင်းပဲ။ကျွန်တော်မှဗမာမွတ်စလင်ကိုပြပြီးတော့တောင်းစားဖို့အစီအစဉ်လည်းမရှိဘူး။ဗမာမွတ်စလင်ကိုပြပြီးတော့ proposal တင်စားဖို့လည်းမရှိဘူး။ဗမာမွတ်စလင်ကိုပြပြီးတော့ဘာလို့စားဖို့ညာလို့စားဖို့ဆိုတာလည်းကျွန်တော်မှအစီအစဉ်မရှိဘူး။ဗမာမွတ်စလင်ဆိုတဲ့အခုနဟိုလိုမျိုးလက်နက်ကင်ဖို့ဘာဖို့ညာဖို့အုပ်စုဒီလိုမျိုးဖွဲ့ဖို့အစီအစဉ်ရှိလာမယ်ဒီအုပ်စုဒီလိုလုပ်ဖို့လည်းကျွန်တော်မှအစီအစဉ်မရှိဘူး။ဆိုတော့ကျွန်တော်ကိုလာပြီးတော့ဒီလက်နက်ကင်နဲ့လမ်းစဉ်နဲ့ပတ်သက်ပြီးတော့ဘာမှမမေးနဲ့ကျွန်တော်ဘာမှမသိဘူးခင်ဗျားတို့ကသိတယ်ခင်ဗျားတို့ကမြင်တယ်ဆိုရင်မှတ်တမ်းတွေယူထားပါကျွန်တော်နားလည်တာကနိုင်ငံရေးတော်လှန်ရေးဆိုတာကလမ်းချော်သွားရင်မိမိမလောက်တတ်ဘူးဆိုလို့ရှိရင်တရားခံဖြစ်တတ်တယ်ဆိုတော့တစ်ချိန်ချိန်မှာပြဿနာတစ်စုံတစ်ခုဖြစ်ရင်ဒါဒီတမျိုးသားလုံးနဲ့တက်ဆိုင်တဲ့အတွက်ကြောင့်မလို့ခင်ဗျားတို့တိတယ်မြင်တယ်ဆိုရင်ခင်ဗျားတို့မှတ်တမ်းတွေအချက်လက်တွေကိုယူထားပါတစ်ချိန်ချိန်မှာတရားခံဖြစ်တဲ့ဆိုလို့ရှိရင်ဒီလူတွေနဲ့ဒီကိစ္စနဲ့ပတ်သက်တဲ့ဆိုတဲ့အကြောင်းကိုခင်ဗျားတို့ကဖိုင်ဒေါလောက်ရလိမ့်ပြည်သူတွေကပဲဆုံးဖြတ်ရလိမ့်မယ်ဒီကိစ္စကဘာလို့လဲဆိုတော့ကျွန်တော်ကနေရာတကာဝင်ဝင်ပြောလို့ရှိရင်မကောင်းဘူးကျွန်တော်နဲ့လည်းမဆိုင်တဲ့ကိစ္စကိုကျွန်တော်လည်းဝင်မပြောဘူးကျွန်တော်ဘဒုကိုမှလည်းပုတ်ကိုရေးတွေလည်းကျွန်တော်ပြောဖို့လည်းကျွန်တော်မှမအားဘူးအဲ့ဒါဆိုခင်ဗျားတို့ကပြောမယ်အရင်ကမင်းပါဖြစ်လို့ပြောလဲပါအရင်ကပြောတယ်ဆိုတာကမင်းငါတို့အုပ်စုကိုပြောလို့ပြောတာအရင်ကဘိုင်နိမ်းနဲ့ကျွန်တော်ကင်ပြီးပြောခဲ့တယ်ဘာဖြစ်လို့ပြောခဲ့လဲမင်းငါတို့အုပ်စုကိုပြောလို့မဟုတ်မဟုတ်တာတွေပြောလို့ပြောတာတစ်ချက်နောက်တစ်ချက်ကအလုပ်လုပ်နေတဲ့သူကိုမင်းတို့ကိုယ်တိုင်ကဘိုင်နိမ်းတက်ပြီးတော့မင်းတို့စော်ကားလို့အဲ့လိုစော်ကားခဲတဲ့သူတွေကိုကျွန်တော်လည်း by name တက်ပြီးတော့ကျွန်တော်ပြန်စော်ကားတာပြန်ပြောတာအဲ့တော့ကျွန်တော်ခဏခဏပြောတယ်ကျွန်တော်ပြောတဲ့စကားတွေမှာအများရန်အချက်လက်ပါတယ်တက်သေးတွေရှိတယ်တက်သေးမရှိဘဲနဲ့အချက်လက်မဲ့ပြီးတော့ကျွန်တော်မပြောဘူးဗျံပရာလည်းကျွန်တော်မပြောဘူးလူများနဲ့လည်းကျွန်တော်လိုက်ပြီးဗျံပရာကြီးနဲ့ဟိုလိုက်ပြီးရန်ဖြစ်ဖို့လည်းကျွန်တော်မှလည်းအချိန်မရှိဘူးအဲ့တော့ကျွန်တော်ကိုထပ်ပြီးတော့ခုနကဟိုဗမာမွတ်စလင်နန္ဒကိုင်ဆိုလားဘာလားညာလားကျွန်တော်တို့မှအဲ့ဒီအစီအစဉ်လည်းမရှိဘူးအဲ့ဒီပလန်လည်းမရှိဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ဘာတစ်ခုမှအစီအစဉ်တွေမရှိတာဘူးကောင်းသည်လည်းမရှိပါဆိုးသည်လည်းမရှိပါမိမိစန္ဒအလျောက်မိမိဟာမိမိအားလုံးလုံးခွင့်ရှိတယ်လောက်ပြီးသွားလို့ရှိရင်လည်းတာဝန်ယူမှုတာဝန်ခံမှုဆိုတာရှိရငါတို့ရှိမှလောက်သွားတဲ့သူတွေကဘာမှတာဝန်ခံမှုတာဝန်ယူမှုမရှိဘူးငါတို့လည်းဒီပုံစံမျိုးလုပ်မယ်ဆိုရင်မှန်တယ်လွန်ခဲ့တဲ့10နှစ်လွန်ခဲ့တဲ့နှစ်20လွန်ခဲ့တဲ့နှစ်30ကအချိန်နေနဲ့ဒီနေ့အချိန်နေနဲ့မတူတော့ဘူးထပ်ပြီးတော့အသေးစိတ်ထပ်ပြောရင်လွန်ခဲ့တဲ့နှစ်30ကဒီလိုမျိုးအရှိကဟိုရာလောက်သွားတဲ့ဒီရာလောက်သွားတဲ့ဆိုတဲ့သူတွေကသူတို့ခေသူတို့ကာလတုန်းကသူတို့ရဲ့အနောက်လိုက်တွေသို့မဟုတ်ဗမာပြည်မှာရှိတဲ့ဗမာမွတ်စလင်လူငယ်တွေရဲ့ဟာလာဖွံ့ဖြိုးတိုးတက်မှုခေကာလရဲ့အချိန်နေနဲ့ဒီနေ့ခေကာလရဲ့အချိန်နေနဲ့မတူညီတော့ဘူးဒီနေ့ကဗမာပြည်မှာဘယ်နေရာမှာပဲနေနေကဘာကြီးမှဘာဖြစ်လဲဆိုတာကိုဓာတ်ရိုက်သိခွင့်ရှိနေတယ်ဓာတ်ရိုက်မြင်ခွင့်ရှိနေတယ်ဗမာပြည်မှာဘာဖြစ်နေလဲဆိုတာကိုဒီအမေရိကန်ကနေပြီးတော့လဲဓာတ်ရိုက်မြင်နေတယ်ဓာတ်ရိုက်သိနေတယ်ဆိုတော့ခေတ်ကာလကြီးကအရန်ကိုပြောင်းလဲနေပြီဆိုတာကိုသတိချက်ပါကျွန်တော်တော့ဘ ᱹ ဒုမှမစော်ကားဘူးဒါကျွန်တော်ကိုလာလာပြီးတော့မေးလို့ကျွန်တော်ကလာပြီးတော့ဒီမှာကျွန်တော်ရှင်းပြခြင်းဖြစ်တယ်ကျွန်တော်ကိုအဲ့ဒီလက်နက်ကင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘာမှလည်းမမီးနဲ့ကျွန်တော်ဘာမှလည်းမသိဘူးကျွန်တော်ဘာမှလည်းဟိုဂရော့ပါရဲ့ဖင်နာစရာလည်းအကြောင်းမရှိဘူးဘာမှမနာလို့ဖြစ်စရာလည်းဘာအကြောင်းမှမရှိဘူးတခုတော့ရှိတာကဘာလဲဆိုတော့ဒီဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးရတဲ့အတွက်ကျွန်တော်တော့လုံးဝညင်းတယ်ကျွန်တော်လုံးဝလက်မခံပါမိမိနာမည်နဲ့မိမိတုံးပါ
ဗမာနိုင်ငံဘွားဟာလားအိန္ဒိယຫນွယ်ဘွားဗမာပြည်သားအိန္ဒိယຫນွယ်ဘွားဆိုတဲ့နာမည်အတော့ငါတို့ဘာမှစော်ရကမတက်ဘူးဒါကျွန်တော်ဘယ်လူမျိုးမှကျွန်တော်စော်ကားတာမဟုတ်အိန္ဒိယຫນွယ်ဘွားတွေလည်းကျွန်တော်စော်ကားတာမဟုတ်အဲ့လိုပြောတော့ရိုးရိုးတတနေတဲ့အိန္ဒိယຫນွယ်ဘွားတွေဗမာပြည်မှာရှိတဲ့အိန္ဒိယຫນွယ်ဘွားတွေကိုကျွန်တော်အားနာတယ်ဒါကြောင့်မို့လို့ကျွန်တော်ပြောတဲ့နေရာမှာလည်းဒီဗမာပြည်မှာမွေးဖွားတဲ့အိန္ဒိယຫນွယ်ဘွားအားလုံးကိုကျွန်တော်မပြောပါဒီဗမာပြည်မှာမွေးဖွားတဲ့အိန္ဒိယຫນွယ်ဘွားတချို့ကနေပြီးတော့ဗမာမွတ်စလင်တွေကိုဂုတ်သွေးဆုပ်တယ်ဆရာကြီးရဲ့အောင်တပါကြီးရဲ့အောင်တတ်တလူလူတိတလူလူနဲ့မိမိလှုပ်ချင်တာကိုလုပ်နေတဲ့သူတွေကိုသာကျွန်တော်ကပြောတာကျွန်တော်ပြောပြီးသွားပြီဗမာမွတ်စလင်နာမည်ဒီဘယ်သူမှတုံ့ခွင့်မရှိပါဘူးအဲ့တော့ဗမာမွတ်စလင်နာမည်ကိုတုံးမယ်ဆိုလို့ရှိရင်ဗမာမွတ်စလင်တွေရဲ့ထောက်ခံချက်တော့လိုတယ်ဒါကျွန်တော်ဟိုဒီမိုကရေစီအရာတွေဘာတွေကျွန်တော်စကားအကြီးကြီးတွေကျွန်တော်ရှောက်မပြောဘူးဒါရိုးရိုးရှင်းရှင်းလေးပဲပြောတာလှုပ်ချင်တာလှုပ်ပြီးသွားမှဆိုးလာတဲ့ခါကျမှဒါကဟိုလိုဖြစ်လို့ဒီလိုဖြစ်လို့ဆိုတာကစင်ကြယ်တွေစင်ချောက်တွေစင်နေရွက်တွေဆိုတာမလိုဘူးဆော့ဆော့ရဲကကိုရှောက်နေလမ်းကဒါမရှောက်သင့်တဲ့လမ်းဒါမဖြစ်သင့်တဲ့လမ်းဆိုတာကိုကိုတိနေရဲ့တာကြီးနဲ့မိမိတယောက်ကောင်းစားဖို့အတွက်မိမိနှစ်ယောက်သုံးယောက်ကောင်းစားဖို့အတွက်မိမိအုပ်စုကောင်းစားဖို့အတွက်ဗမာပြည်မှာရှိတဲ့အစ္စလမ်ဘာသာဝင်တွေအားလုံးကိုနင်းချေတာကဒါဒီလူကျင်ဝင်နဲ့လည်းမညီသလိုယောက်ျားကောင်းတွေရဲ့လောက်ရမယ်အလုံးမဟုတ်လူရဲ့ရှင်းမှာတော့ဖရာတရားနဲ့ခေါင်းပေါ်အုပ်ထုတ်မချဘူးစိတ်ထဲမှာကတော့ဗမာမွတ်စလင်တွေကိုအတွင်းညံကြံနေတယ်ဗမာမွတ်စလင်တွေကိုဘလို့ခုတုံလုံးမလဲဟာလာဘယ်အစိုးရကဘယ်စစ်တပ်ကဘလူတွေနဲ့ပေါင်းပြီးတော့နောက်ွယ်ကပတ်စံတွေကိုဘလို့ရမ်းပြီးတော့ဘလို့လက်ကင်တုံးလုံးမလဲဆိုတော့မိမိကိုယ်နိုင်ကအစိုးရရဲ့ဘလို့ယက်တီပြီးတော့အစိုးရရဲ့ပေးကမ်းမှုတွေနဲ့ဘလို့ယက်တီမဲ့ဘလို့ယက်တီပြီးတော့ဘလို့တွေလုံနေလဲဆိုတာမိမိသားလေးအသိဆုံးပဲဖြစ်တယ်ကျွန်တော်ကဒီသားတွေကိုဘိုင်နေမနဲ့ကျွန်တော်ဘယ်သူမှမပြောချင်ဘူးကျွန်တော်တို့မှာအချက်လက်တွေရှိတယ်ခုနကကျွန်တော်ပြောသလိုဗမာမွတ်စလင်လူငယ်တွေကိုလည်းကျွန်တော်ပြောတာကခင်ဗျားတို့လည်းအချက်လက်တွေမှတ်ထားပါကျွန်တော်လည်းအချက်လက်တွေမှတ်ထားမယ်ဒီသားတွေကကျွန်တော်တို့ဗမာပြည်အရေးကိုထပ်ပြီးတော့တေချာအောင်ပြောလို့ရှိရင်ကျွန်တော်တို့ဗမာပြည်အရေးကိုအမေရိကန်ကနေပြီးတော့ဂယုတဆိုင်နဲ့သူရဲ့သားသမီးပမာတီတီခြားခြားကိုတီတီခြားခြားကိုကျွန်တော်တို့ဒီလူနည်းစုတွေအတွက်ကဘာဥပဒေနဲ့အကာအကွယ်ရအောင်နိုင်ငံသားအခွင့်အရေးတွေရအောင်နိုင်ငံရေးအခွင့်အရေးတွေရအောင်ဆိုပြီးတော့ကျွန်တော်တို့အမေရိကန်အစိုးရအနေနဲ့အပါဝင် UN US ဟာလား EU စသည် OIC အပါဝင်ဒီကဘာကြီးတစ်ခုလုံးကနေပြီးတော့ကျွန်တော်တို့အကာအကွယ်ပေးပြီးတော့သူရဲ့ process အတိုင်း step by step သူတွားနေတာခြေတလန်းချင်းတလန်းကိုတွားနေတာအရင်ကပုံစံမျိုးနဲ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုအရင်ကခင်ဗျားတို့ကျွန်တော်တို့အရေးကိုလုတ်ပေးမဲ့သူမရှိဘူးကျွန်တော်တို့ခင်ဗျားတို့ဗမာပြည်သားတွေကဘလောက်ပဲအော်အော်ကဘာကြီးကမကြည့်ခဲ့ဘူးဒီနေ့ကဘာကြီးကကျွန်တော်တို့ပြောတဲ့စကားတွေအားလုံးကိုနားထောင်ပေးနေတယ်ကျွန်တော်တို့ဖြစ်တင်ဖြစ်ထိုက်တာတွေကိုကဘာလူကြီးတွေကဘာယမီယဖားတွေကဘာ policy maker တွေအခုလိုချမ်းသာကြွယ်ဝတဲ့အမေရိကန်လိုနိုင်ငံမျိုးအစိုးရတွေကျွန်တော်တို့ကိုကျွန်တော်တို့အတွက်ကိုတို့တွေကတဆိုင်မမအခန်းကဏ္ဍတစ်ခုချင်းစီကိုခြေတလန်းချင်းစီကိုလမ်းဝါပေးနေတာကျွန်တော်တို့ဘာမှဒီကိစ္စကိုစိတ်ရှိရှိနဲ့စောင့်ဆိုင်မစောင့်ဆိုင်စရာဘာအကြောင်းမှမရှိဘူးကျွန်တော်တို့ဘာမှစိတ်ဓာတ်လည်းကြားစရာအကြောင်းမရှိဘူးကဘာပေါ်မှာအကြီးမားဆုံးတော့ဖြစ်တဲ့ ICJ ICC လိုတရားရုံးကနေပြီးတော့ဒီလူနည်းစုတွေအတွက်ကိုအလုံးလုံးပေးနေတာကိုကျွန်တော်တို့ကသူတို့ရဲ့လောက်ရက်တွေကိုကြော်ပြီးတော့ကျွန်တော်တို့ဘာမှလောက်စရာအကြောင်းမရှိဘူးဒါကျွန်တော်ရဲ့ခံယူချက်ကိုကျွန်တော်ပြောနေတာကျွန်တော်ရဲ့ယုံကြည်ချက်တွေကိုကျွန်တော်ပြောတာကျွန်တော်စကားပြောတိုင်းပြောတိုင်းမှာကျွန်တော်ပြောတယ်ကျွန်တော်ရဲ့ live တွေကိုနားထောင်တဲ့လူကြီးမိဘညီကောင်မတော်တွေကိုကျွန်တော်အများအားပြောပြတယ်အန်ဝါပြောတယ်မန်ကိုမန်တယ်နားကိုနားထောင်ရမယ်ဆိုတဲ့စကားမရှိဘူးတီတီချာချာစဉ်းစားပါကျွန်တော်နိုင်အန်ဝါပြောတဲ့စကားကမှန်လားမှန်ရင်လက်ခံပါမမှန်ရင်ပြစ်လိုက်ပါမိမိကြိုက်ရလောက်ခွင့်ရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကကဘာကြီးကိုကြော်ပြီးတော့ကဘာဥပဒေကိုကြော်ပြီးတော့ဟာလာဟိုကျက်သွန်လီးတဲ့ဓာတ်အိနဲ့ငါအခွင့်ရေးငါယူမယ်ဆိုတဲ့ဟာမျိုးကဒီလိုအင်အားကြီးတဲ့ဟာကိုတွားပြီးတော့အုပ်စတိုင်းနဲ့နိုင်ငံနဲ့စောက်တဲ့အလုပ်ကိုကျွန်တော်တို့ကဒီလိုအယူလို့ကျွန်တော်တို့မလုပ်အဲ့တော့အဲ့ဒီအယူလို့လုပ်နေတဲ့သူတွေကိုလည်းကျွန်တော်တို့ကဘာမှလည်းပြောနေစရာအကြောင်းမရှိဘူးစကားတစ်ခွန်းပဲပြောစရာရှိတာကဘာလဲဆိုလို့ရှိရင်မင်းတို့ကမင်းတို့ကြိုက်တယ်လို့ယူခွင့်ရှိတယ်ကြိုက်တာလုပ်ခွင့်ရှိတယ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးတာကန့်ကွက်တယ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးတာကန့်ကွက်တယ်ဗမာဟုတ်မနက်ဖြန်တိုင်းပြည်ပြိုကွဲတာတပတ်ခါကချင်တိုင်းနိုင်ငံတိဆောက်တာတပတ်ခါရခိုင်နိုင်ငံတိဆောက်တာပိန်းတဲ့ကဟိုကော်တူးလေးနိုင်ငံတိဆောက်တာဒါတကဏ္ဍသူတို့ကသူတို့တိဆောက်ပြီးပါလို့ရှိရင်ပုံစံတစ်မျိုးသွားလိမ့်မယ်ဒါတကဏ္ဍလောလောဆယ်မှာဟိုကချင်ပြည်နယ်ကနေပြီးတော့တနင်္သာရီတိုင်းအထိကတော့ရှိတဲ့ဗမာမွတ်စလင်တွေဒီသူတို့တွေကဗမာမွတ်စလင်ဆိုတဲ့စီရင်နာမှာဗမာမွတ်စလင်ဆိုတဲ့အရေးအောက်မှာရှိ
ဒီခေါင်မိုးတစ်ခုအောက်မှာရှိတယ်အဲ့တော့ဒီခေါင်မိုးတစ်ခုအောက်မှာရှိနေတဲ့ဒီလူမျိုးတစ်ခုလုံးကိုမိမိတို့လိုအိန္ဒိယຫນွယ်ဘွားတယောက်ဆနှစ်ယောက်ဆတွေကပေါင်းပြီးတော့ဗမာမွတ်စလင်ဆိုတဲ့နာမည်ကိုသူတို့တုံးတာကဒါကအရန်ကိုဟိုမိုက်မဲလွန်းတယ်ဒါဗမာမွတ်စလင်တို့တရက်လုံးကိုစော်ကားရရောက်တယ်ပြောပြီးပြီးကျွန်တော်ထပ်ပြောမယ်အခုဗမာမွတ်စလင်တွေရဲ့အခြေအနေကဖြစ်တည်မှုတွေကခုနပြောတဲ့ဥပမာလက်တွေ့တစ်ခုပြမယ်ဆို ICJ ကပထမဆုံးအမိန့်ချတဲ့ Provincial Mention မှာ82နိုင်ငံသားဖြစ်မှုပိုင်းဆိုင်ရာဥပဒေကိုဖျက်သိမ်းခိုင်းတယ်။ဒီစကားတွေကတတ်ရောက်သွားတဲ့အများကြီးအငင်းခုန်လုတ်ပြီးသွားပြီ။ဒီစကားတွေကဆိုတော့နောက်ဆုံးကြတော့အဖြေကပါလဲ ICJ ကထုတ်တဲ့ Provincial Mention ဒီရာမာအစီရင်ခံစာထဲမှာပါတယ်။ Court of the Order ထဲမှာပါတယ်။82နိုင်ငံသားဖြစ်မှုပိုင်းဆိုင်ရာဥပဒေကိုဖျက်သိမ်းရမယ်။ဆိုလိုတာကကဘာကြီးကကျွန်တော်တို့အတွက်ကျွန်တော်ထပ်ဆင်းပြောနေတာတော့ဒါတွေကဒီစကားတွေကအရန်ကိုလေးလေးနက်နက်ကိုကျွန်တော်ပြောနေတာကဘာကြီးကကျွန်တော်တို့အတွက်အလုပ်လုပ်ပြီးနေတဲ့အချိန်မှာကဘာကြီးကငါတို့အတွက်ဟိုဘာမှလုပ်ပြီးနေတာမဟုတ်ဘူးငါတို့လုပ်မယ်ဆိုတဲ့ဟာကဒါမတ်ယူရဲ့ဆန့်နေတဲ့အလုပ်လို့ကျွန်တော်ထင်တယ်ဆိုတော့မိမိစံသားအလျောက်လုပ်ချင်တာလုပ်ပါတချို့တွေကတော့ဖြီးသွင်းတတ်မှလည်းတချို့လူငယ်လေးတွေကတော့တာဆူနေတယ်ကျွန်တော်စီကိုစာတွေလွှင့်တယ်ကိုကတော့ကျွန်တော်တို့ဘလို့ပါအဲ့တော့ငါ့ကိုလာပြီးအကြံဉာဏ်မတောင်းတဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ငါတို့ကလက်မခံဘူးငါတို့ရဲ့အဖွဲ့အစည်းရဲ့ဒီ movement တွေထဲမှာဟာလာဒီ policy ဟိုလာထဲမှာငါတို့ရဲ့ rules and regulation တွေအားအစငါတို့ရဲ့လုံဆောင်ချက်တွေရည်ရွယ်ချက်တွေကအစငါတို့မှာလက်နက်ကင်တဲ့လမ်းစဉ်ဆိုတာမရှိဘူးထိုနည်းသူသာပဲခုနကကျွန်တော်ပြောတဲ့ကျွန်တော်တို့ဒီကျွန်တော်ဆရာရဲ့ဒီ CRM ကိုလည်း civil rights movement ကိုလည်းကျွန်တော်မေးတယ်သူမှလည်းဒီအစီအစဉ်မရှိဘူးသူဘာမှ comment မပေးဘူးကောင်းဒီဆိုဒီသူဘာမှမပြောငါမသိဘူးငါဘာမှလည်းမမေးနဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးငါဘာမှမသိဘူးဘာမှ comment မရှိဘူးငါ CRM မှာလက်နက်ကန်တဲ့လမ်းစဉ်ဆိုတာမရှိဘူးဆိုတော့အဲ့ဒါကြောင့်မို့လို့ကျွန်တော်ကိုလာမေးတဲ့သူတွေရောလာမမေးဘဲတဲ့သူတွေထဲမှာလည်းတီတင်တိထိုက်တာရှိလို့ရှိရင်ယူပါအဲ့ကျွန်တော်ကိုလာမေးတဲ့သူတွေကိုကြတော့ကျွန်တော်ဒီနေရာမှာတခါတည်းဒီတိုင်းပဲကျွန်တော်ဖြေပေးလိုက်တာဖြစ်တယ်ကျွန်တော်ဘ누구ကမှဆော်အားလို့တဲ့စိတ်တော့မရှိဘူးဒါယူတတကျွန်တော်ပြောတာဟုတ်ပြီလားအဲ့တော့ကျွန်တော်ရဲ့တင်ပြမှုကတော့ခင်ဗျားတို့ခုနပြောတဲ့ဘာကိုင်ညာကိုင်တဲတီတနာကိုင်တာတို့မကြီးတီတနာကိုင်တာတို့ဘာအစီအစဉ်မှကျွန်တော်မှမရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဘာမှခင်ဗျားတို့ကောင်းကြီးဆိုးကြီးမပြောပါတခုပဲရှိတယ်မင်းတို့ကမင်းတို့လှုပ်ချင်တာလှုပ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုကိုင်ပြီးတော့လှုပ်လို့ရှိရင်တော့တစ်ချိန်ချိန်မှာမင်းတို့ကောင်းကြီးကတရားခံဖြစ်လာနိုင်တယ်ဟုတ်ဒီရှိမဟုတ်ဒီရှိမင်းတို့ကိုဗမာမွတ်စလင်ဆိုတဲ့နာမည်ကမင်းတို့တုံခွင့်မရှိသလိုခုနပြောပြီးငါလည်းတုံခွင့်မရှိဘူးဘယ်သူမှတုံခွင့်မရှိဘူးဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံခွင့်ရှိတဲ့นี่ตะนี้เว้ยရှိတယ်ငါအဖေပဲဖြစ်ဖြစ်ငါအဖိုးပဲဖြစ်ဖြစ်မင်းတို့ပဲဖြစ်ဖြစ်ငါပဲဖြစ်ဖြစ်ငါဆရာဦးထေးလင်းပဲဖြစ်ဖြစ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးချင်တယ်ဆိုရင်ဗမာမွတ်စလင်အများစုရဲ့ထောက်ခံမှုကိုယူရမယ်ကွန်ဖရင့်စ်လုပ်ပါဟာလာမင်းလှုပ်ချင်တဲ့အရာတွေကိုခေါင်းစဉ်တွေကိုဖြစ်ချင်တဲ့အရာတွေကိုခေါင်းစဉ်တွေကိုတင်ပါအဲ့ဒီမှာဗမာမွတ်စလင်တွေကနေပြီးတော့ဟာလာ yes တွေ no တွေသူတို့ကသူတို့ရွေးလေးမယ်အဲ့ဒီခါကျလို့ရှိရင်အများပြည်သူရဲ့စံသားနဲ့သာတုံးခွင့်ရှိတယ်အများပြည်သူစံသားနဲ့တုံးခွင့်မဟုတ်ဘဲနဲ့မိမိစံသားအလျောက်လုပ်မယ်ဆိုရင်မင်းတို့လည်းဒါမင်းအောင်လိုင်းနဲ့အတူတူပဲမင်းအောင်လိုင်းကနိုင်ငံအာဏာထိန်းထားတယ်ဘယ်သူမှသဘောမကျဘူးဒါပေမဲ့ तू ကအာဏာကိုဆက်ပြီးတော့ထိန်းတယ်တိန်းတယ်ဆက်ပြီးတော့အစိုးရလုပ်တယ်ဒါကအာဏာရှင်တွေရဲ့လုပ်ရပဲဆိုတော့ငါတို့ကအာဏာရှင်ကိုတိုက်နေတယ်ပြောပြီးတော့ငါတို့ကိုယ်တိုင်အာဏာရှင်ဆန်နေတယ်ဆိုရင်အဲ့ဒီအာဏာရှင်ကိုဆန်နေတဲ့သူတွေကိုထပ်ပြီးတော့အနောက်ကနေစိတ်ပင်ရေလောင်းရရောက်မှတတိပေးတာမိမိစံသားအလျောက်လှုပ်ချင်တော့လှုပ်ပါပြောပြွားပြီးဒီလိုလှုပ်တော့မင်းကဘာဖြစ်လဲငါပြောတာကဗမာလိုရှင်းတယ်မင်းတို့ကမင်းတို့လှုပ်ချင်တာလှုပ်မင်းတို့ကမင်းတို့လှုပ်ချင်တာလှုပ်မင်းတို့ရဲ့ရည်ရွယ်ချက်ကဗမာနိုင်ငံရေးကိုဘလို့ပြောင်းကြိုက်တာမင်းတို့လှုပ်ခွင့်ရှိတယ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုမတုံးနဲ့ဘာကြောင့်လဲဆိုတော့မင်းတို့ကိုဒါကငါ racist လှုပ်တာမဟုတ်ဘူးကို generation ကိုကိုတည်ငါမင်းတို့ပြောတာရှင်းရှင်းလေးပဲမင်းတို့အိန္ဒိယမီဂရန့်တွေမင်းတို့ကနိုင်ငံသားဟုတ်တယ်မင်းတို့ကဗမာနိုင်ငံသားတွေဟုတ်တယ်မင်းတို့ဗမာပြည်မှာဗမာစီတီဇင်တွေဆိုတာမှန်တယ်ဟုတ်တယ်မင်းတို့ဗမာမွတ်စလင်ဆိုတာမှန်တယ်ဒါပေမဲ့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကြီးနဲ့တက်ပြီးတော့ဘာလုပ်မယ်ညာလုပ်မယ်ဆိုတာကတော့မင်းတို့လည်းလုပ်ခွင့်မရှိသလိုငါတို့လည်းလုပ်ခွင့်မရှိဘူးဘယ်သူမှလုပ်ခွင့်မရှိဘူးဒီဗမာမွတ်စလင်ဆိုတဲ့နာမည်ကိုဖြစ်နိုင်လို့ရှိရင်မင်းတို့ပြောင်းဖို့အတွက်မင်းတို့ကောင်းတွေကိုအကြံပေးတယ်အကယ်၍အဲ့ဒါကိုမပြောမဲနဲ့မင်းတို့ကဆက်ပြီးတော့ခေါင်းမာပြီးတော့ဒီလိုပဲလုပ်နေမယ်ဆိုလို့ရှိရင်တော့ငါတော့မင်းတို့ကိုတီးတန်းလိုက်ပြီးတော့တော်လန်နေမှာလည်းမဟုတ်ဘူးလို့လိုက်ပြီးတော့တိုက်ခိုက်နေမှာလည်းမဟုတ်ဘူးဒါပေမဲ့
ငါရှောင်းနေတဲ့လမ်းမှာငါတို့ရှောင်းနေတဲ့တန်တမန်လမ်းမှာငါတို့ရှောင်းနေတဲ့ကဘာဥပဒေရဲ့လမ်းစဉ်မှာဒီကိစ္စကြီးကစူညောက်ခလုတ်ဖြစ်တဲ့ဆိုလို့ရှိရင်တော့ငါတို့ကရှင်းရလိမ့်မယ်ငါရှင်းမှာငါတော့ရှင်းမှာငါနဲ့နီးစပ်တဲ့နိုင်ငံရေးတန်တမန်တွေကိုတော့ငါတော့ပြောထားပြီးသားတချို့တွေကိုလည်းထပ်ပြီးတော့ပြောဖို့အစီအစဉ်ရှိတယ်။ဒါကတော့ငါတို့ဗမာမွတ်စလင်တွေဘယ်သူမှလက်မခံဘူး။ဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးတဲ့အတွက်ကြောင့်မလို့ဒါကငါတို့ကန့်ကွက်တယ်။အဖြစ်နိုင်လို့ရှိရင်ဘယ်နည်းဘယ်ပုံစံအရေးယူစရာရှိလို့ရှိရင်ယူပါ။အရေးယူလို့ရလို့ရှိရင်ယူ။ဒါရိုးရှင်းတယ်။ငါတို့ကတော့ဘယ်သူမှလိုက်ပြီးတော့ဟိုလိုက်တော်လာနေဖို့မရှိဘူး။ငါတို့ရဲ့အဓိကရန်သူကငါတို့ကိုလူမျိုးတုံးတတ်ဖြတ်တဲ့လူမျိုးတွေဖြစ်တယ်။ငါတို့ကိုလူမျိုးတုံးတတ်ဖြတ်နေတဲ့သူတွေကဒါလည်းငါတို့ရဲ့အဓိကဘုံရန်သူဖြစ်တယ်။ဗမာလိုဗမာစကားမင်းတို့ရှင်းရှင်းလေးပြောတာငါတို့ရဲ့အဓိကရန်သူကဂျီနိုဆိုက်ကျူးလွန်တဲ့တရားခံနေတာဖြစ်တယ်အဲ့တော့ဂျီနိုဆိုက်ကျူးလွန်တဲ့တရားခံတွေကိုဒါလည်းငါတို့ကတော်လှန်နေတာဖြစ်တဲ့အပြစ်ပေးအရေးယူရေးလှုပ်ဆောင်နေတာဖြစ်တယ်နံပါတ်1တစ်ချက်ကတော့ဂျီနိုဆိုက်ကျူးလွန်ခြင်းခံနေရတဲ့သူတွေပြန်လည်ဖို့ဖြိုးတိုးတက်ရေးအတွက်ဘာတွေလှုပ်ဆောင်နိုင်မလဲဆိုတဲ့ပလန်ပဲဖြစ်တယ်ဒါဒီငါတို့ရဲ့ policy မူဝါဒဖြစ်တယ်အဲ့တော့တခြားကိစ္စကိုကျွန်တော်ဘာမှမသိပါကျွန်တော်ကလည်းဘာမှလာမမင်းနဲ့အဲ့တော့လှုပ်ချင်တဲ့သူတွေဒီမှာရှိတဲ့သူတွေရောတခြားဟိုဟာတွေရောလှုပ်ချင်တာကိုလှုပ်ခွင့်ရှိတဲ့ဗမာမွတ်စလင်ဆိုတဲ့နာမည်ကိုတော့တုံးခွင့်မရှိဘူး။မင်းတို့စာတတ်တယ်မင်းတို့ပညာတတ်တယ်မင်းတို့ကောင်းနေတခြားနာမည်တုံးလို့ရတယ်။တခြားနာမည်မတုံးပြီးတော့ဒီဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးတာကဒါမင်းတို့မယိုးသားဘူး။ထမင်းစားတဲ့သူတိုင်းတွေးလို့ရတယ်။ဟိုမှာဟိုလူလက်နက်ကိုင်တယ်ဒီလူလက်နက်ကိုင်တယ်အဲ့လက်နက်ကိုင်တယ်မှာကော်ပရာတို့ဘာတို့ညာတို့စတဲ့အဖြစ်သူတို့တွေနာမည်တွေပေးကြတယ်။မင်းတို့လည်းအဲ့လိုနာမည်တွေပေးလို့ရတာပဲ။အဲ့လိုနာမည်မပေးဘဲနဲ့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုတင်တယ်ဆိုကြဲဟိုဟာတစ်တချက်မင်းတို့ကောင်းတွေကစစ်တပ်ရဲ့လက်ကင်တော့ဖြစ်တယ်ငါနာမည်တွေတော့ငါဘူးမှဘာမှမပြောချင်ဘူးဒါတီတီချာချာစဉ်းစားလို့ရတယ်တီတီချာချာစဉ်းစားလို့ရတယ်တစ်တချက်နှစ်တချက်ဗမာမွတ်စလင်လူငယ်တွေကိုဒါမင်းတို့ကတက်ကွင်းနဲ့ပို့နေတာဒါတော့ငါတိတ်ပြီးတော့ဒီဓာတွေကတိတ်ရှိရှိဝေးဝေးတိတ်ပြီးတော့ဟိုဆွဲချက်တွေလည်းမတင်ချင်သလိုတိတ်ပြီးတော့ငါဘာမှမပြောချင်ဘူးဟောအနောက်ဆက်တွဲမှာဒီဓာတွေကိုဘန်းပြပြီးတော့ဗာလုတ်တယ်ညာလုတ်တယ်အတိတဲ့ဟာတွေကတချို့ဟာတွေကငါတို့ကသိထားတယ်ငါတို့သိသလိုတခြားသူတွေလည်းသိထားတယ်အဲ့တော့မင်းတို့လောက်ပါဘာမှမနာလို့ကြပါအကြောင်းမှမရှိဘူးမင်းတို့ proposal တင်စားတာလည်းငါ့အိဒီယာပတ်စံပေးနေရတာမဟုတ်ဘူးဗမာမွတ်စလင်ကိုဘန်းပြပြီးတော့တင်စားတာလည်းငါ့အိဒီယာပတ်စံပေးနေရတာမဟုတ်ဘူးဒါပေမဲ့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကြီးနဲ့မင်းတို့လှုပ်ရှားနေတဲ့အခါကျတော့အပြစ်မဲ့ဗမာမွတ်စလင်တွေဟာလာမစီမဆိုင်တဲ့ဗမာမွတ်စလင်တွေရဲ့နာမည်တွေပါမင်းတို့ရောင်းစားတာဒါဗမာမွတ်စလင်တို့တရက်လုံးကိုမင်းတို့ရောင်းစားတာမင်းတို့ကအုံတော်ရှိတယ်မင်းတို့ငါထက်ပို့ပြီးအသွေးခေါ်ရှိတယ်မင်းတို့ကလည်းငါထက်ပို့ပြီးစာတက်တယ်မင်းတို့ငါထက်ပို့ပြီးပညာတွေတတ်ကြတယ်မင်းတို့နာမည်တွေမင်းတို့ဟာမင်းတို့ရွေးချယ်ပြီးမင်းတို့လှုပ်စားပါမင်းတို့ငါဘာမှမပြောဘူးငါဂရိပေးတယ်ဒီနေရာကနေဂရိပေးတယ်ဗမာမွတ်စလင်ဆိုတဲ့နာမည်ကိုတုံးလို့ရှိရင်အဲ့ဒါမင်းတို့ကောင်းတွေကဒါတရက်ခံပဲဒါမင်းတို့အတွက်ကြီးမားဆုံးသောအန္တရာယ်ပဲဒီကိစ္စကဘာကြောင့်လဲဆိုတော့မင်းတို့တီတီချာချာကြည့်မင်းတို့ဘာလုပ်တယ်ညာလုပ်တယ်ကိုဖွဲ့ထားတဲ့အဖွဲ့တော်ကိုပြန်မသိတော့ဘာအဖွဲ့တွေဖွဲ့လို့ဖွဲ့တာမှမသိဘူးဒါတွေကငါတိတ်ရှိရှိဝေးပုပ်ကိုရေးတွေငါမပြောချင်ဘူးငါဒါပုပ်ကိုရေးတွေပြောနေတာမဟုတ်ဘူးကျေးဇူးပြုပြီးတော့အဲ့ဒီဗမာမွတ်စလင်ဆိုတဲ့နာမည်ကိုမင်းတို့ဖြုတ်ပါဗမာမွတ်စလင်ဆိုတဲ့နာမည်ကိုဖြုတ်ပါမင်းတို့အချင်းချင်းပြောတယ်နော်တစ်ချက်ဒီစကားငါခဏခဏပြောတယ်နော်ငါအကြောင်းပဲမပြောဘူးနော်တစ်ချက်ငါပြောတယ်နော်မင်းတို့ဗမာမွတ်စလင်ဆိုတဲ့နာမည်ဖြုတ်ဖို့ပြောတယ်တစ်ချက်နှစ်တစ်ချက်မင်းတို့မဖြောက်ဘူးဆိုလို့ရှိရင်တော့နောက်ဆက်တွဲဆိုကြွားတော့ငါကြုံရင်ကြုံလို့စွန်ကြီးလောင်းပါဒါငါမင်းတို့ရိုးရိုးတသားငါပြောနေတာရိုးရိုးတသားပြောတာဘာမှချင်းချောက်တာလည်းမပါသလိုဘာမှကိုဂျိုးလည်းမပါဘူးအဲ့ဒါမင်းတို့သိရမှာဟာလာဗမာမွတ်စလင်လူဦးရေဘယ်လောက်ရှိလဲဗမာပြည်ထဲမှာမင်းတို့လည်းသိတယ်မင်းတို့အိန္ဒိယမီဂရန့်၅ယောက်၃ယောက်ပေါင်းပြီးတော့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုမယောင်းစားနဲ့ဗမာမွတ်စလင်ဆိုတဲ့ခေါင်းစဉ်ကိုမလိန်စားနဲ့ဗမာမွတ်စလင်တွေရဲ့ထောက်ခံချက်မရပြီးတော့မင်းတို့ကမင်းတို့ဒီလိုယူပြီးတော့တုံးတာကဒါလိန်စားတာပဲဒါမယိုးသားတာပဲပြင်ပါအချိန်မီပြင်ပါမိမိကြိုက်တဲ့နာမည်ကိုမိမိပေးပါဗမာမွတ်စလင်ဆိုတဲ့နာမည်ကိုမပေးနဲ့ဟုတ်ပြီနော်အားလုံးပဲ see you bye bye assalamu alaikum ကျွန်တော်သိတဲ့ခင်ဗျားတို့ပြောတဲ့ဘာကင်တဲ့ဒီတနာကင်တာလားဘာကင်တာလဲမကြီးစီးတနာကင်တာလားဘာလားညာလားအဲ့ဒါတွေငါတို့အလုံးမဟုတ်ဘူးမင်းတို့ကမင်းတို့ကင်ကျင်တဲ့ဟာကင်နော်စီမီအားလုံးပဲ see you bye bye assalamu alaikum